မင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးဆရာမောင်ညုံမိုင်းတန်လျင်ရေးသားထားတဲ့တွေ့မဆောင်အောင်ပေါ့ဆိုတဲ့ဇာတ်လမ်းကောင်းတစ်ပုဒ်ကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာနားဆင်ခံစားပေးကြပါအောင်ခင်ဗျာသူ့နာမည်ကအောင်ပေါ့တဲ့အချို့ကတော့သူ့ကိုတွေ့မဆောင်အောင်ပေါက်လို့ခေါ်တယ်။နာမည်နဲ့လိုက်အောင်ကိုဘဲလူဘာကောင်နဲ့ရင်ဆိုင်တွေ့တွေ့နောက်ပြန်လှည့်ယူထုံးစံမရှိပါ။အချို့ကတော့အောင်ပေါက်ကိုအလွန်တက်တီကောင်းတယ်လို့ဆိုကြတယ်။အချို့ကတော့အောင်ပေါက်ကိုမိုက်ကန်းတယ်လို့ဆိုကြပါတယ်။အောင်ပေါက်ကတိုင်းပညာမှာတဖက်ကန်းခတ်ကိုကျွမ်းကျင်တယ်။တိုင်းပြောင်းပြန်ကျွမ်းကျင်တယ်။ဘန်တိုပန်ရှီတုတ်တိုင်းဓာတိုင်းကျိုးတိုင်းအားလုံးကိုတက်ပါတယ်။တိုင်းပြိုင်ပွဲမှာအောင်ပေါက်ကပြိုင်ပတ်မရှိပါဆွဲဆောင်ဆူရခဲ့တာကြောင့်ဒီမျိုးမှာဟိုးဟိုးကျော်နာမည်ကြီးခဲ့ပါတယ်ပြောရရင်တော့အဲ့ဒီအချိန်ကစပြီးအုံပေါက်ကိုအပြိုတွေကလည်းအားကိုးစိတ်ဝင်စားကြတယ်မျက်စိကျကြပါတယ်အုံဒီအစိမ်းကိုလက်သီးနဲ့ထိုးပြီးတော့ခွဲနိုင်တယ်အုံဒီအချောက်ကိုလက်သီးနဲ့ထိုးပြီးတော့ခွဲနိုင်ပါတယ်အုံခွန်ကိုဓားနဲ့မနွားလက်နဲ့မကင်ပဲနဲ့ပါးစပ်နဲ့ကိုက်ပြီးတော့အခွန်နှွာပြနိုင်တယ်အုတ်ခဲဆယ်ချက်တို့ကိုတထောင်နဲ့ထောင်းလိုက်တဲ့အခါမှာတစ်ချက်ထဲနဲ့အုတ်ခဲဆက်ချက်ကျိုးပြီးတော့ကျင်းမွသွားလိမ့်တယ်။ထရံရက်တဲ့ကြက်တောင်းဝါးကြီးတွေကိုအုံပေါက်ဖနှောင်းနဲ့ပေါက်လိုက်ရင်ဝက်လုံးကွဲပါတယ်။ဓားနဲ့ခွဲစရာမလိုပါ။မျက်နှာကိုအဝဲအုပ်စီပြီးတော့အနောက်ကနေလှန်နဲ့ပြစ်လိုက်ရင်အဲ့ဒီလံကိုလှည့်ပြီးတော့ဖမ်းပြတယ်။ပြီးတော့စုံမိဖမ်းမိတဲ့လှန်ရှီလှန်တို့ကိုလှန်ပြောက်အောင်လှန်ရေးဆက်ချာတိုင်းကစားပြပြီးတော့ပြစ်လိုက်တဲ့အခါမှာရှေးကတရက်ပင်တပင်ပင်စီမှာတန်းပြီးတော့ဆိုက်ဝင်နေတယ်။အဲ့ဒီလှန်သွားလှန်ရိုးကိုတော်ချုံလူနှုတ်လို့မချပါနဲ့ပြီးတော့နှုတ်ရင်လဲလှန်သွားကျိုးယုံပဲရှိပါမယ်တို့ပါတော့လဲအုံပေါက်ကညာလက်နဲ့စောင့်ပြီးတော့ဆွဲလိုက်ရင်နေဝင်နေတဲ့လှန်သွားသည်တေသားစပါအပူကပ်ပြီးတော့ကျွတ်ထွက်သွားပါတော့တယ်ဒီချိန်မှာတော့တိုင်းဆရာတယောက်ကသူ့ကိုပညာစမ်းခဲ့တယ်စမ်းပုံကတော့ဒီလိုပါအုံပေါက်ကိုဖြာလိမ့်နဲ့ပတ်ပြီးတော့ချိုးဖြင့်ခြိလိုက်တယ်ခေါင်းမပေါ်ခြေထောက်မြသာပေါ်ပါတယ်ပြီးတဲ့နောက်မှာဖြာလိမ့်ထဲကိုရောက်ဖြားလိုက်ကြိုးချပြီးကြမ်းခင်းမြေပြင်အပေါ်ပတ်လက်ချထားတဲ့အုံပေါက်ကိုပညာစမ်းသူတိုင်းဆရာကငှက်ကြီးတောင်သားနဲ့သုံးချက်ခုတ်ရတယ်။ပညာစမ်းသူတိုင်းဆရာကတိုင်းသမားတွေအရှိမငှက်ကြီးတောင်သားမြနေအောင်သွေးထားတဲ့ဓားကိုကင်ပြီးတော့ဖြားလိုက်ဝမ်းပိုက်နေရာကိုအားကုန်ခုတ်ချလိုက်တယ်။ဟာ?ဟဲ?ရှားပါကွာ။ကြီးနေတဲ့သူသူ့လူကိုလူတွေအံ့ဩလို့ကြွားကြပါတယ်။ဓားချက်အကြမှာအုံပေါက်ရဲ့ဖြာလိုက်ကတန်စီလိမ့်တယ်လို့ဘုံကနေလိမ့်ရပြီးတော့ဓားချက်ကမြေကြီးထဲကိုနစ်ပြီးတော့ဝင်သွားခဲ့တယ်။ဖြာလိုက်နဲ့အပတ်ခံကြိုးချီထားသူကအတန်ကြားတာနဲ့ဒီလိုရှောင်းနိုင်လို့အားလုံးကအံ့ဩလို့သွားကြပါတယ်။အဲ့ဒီမှာပဲပညာစမ်းသူတိုင်းဆရာကအုံပေါက်ရှေ့ကြိုပြီးတော့လှိမ့်ဆောင်မှန်းသိတာကြောင့်ဒုတိယမြောက်ဓားချက်အနေနဲ့လိမ့်သွားမဲ့ဘက်ကိုနည်းနည်းကြိုပြီးတော့ခုတ်ချလိုက်ပါတော့တယ်။ဓားသွားသည်ရေကြီးကိုခုတ်ပြီးတော့ဓားမြုပ်လို့သွားပြန်တယ်။အုံပေါက်ကတော့ပထမအချိန်ကလို့လောကျွရဘက်ကိုလှိမ့်ပြီးတော့မရှောင်ပဲနဲ့ဓားခောက်သူရဲ့အတွင်းဘက်ကိုလှိမ့်ပြီးတော့ရှောင်လိုက်တာကြောင့်ဖြစ်ပါတော့တယ်။နာမည်ကြီးဓားခောက်သမားမှာရှက်ပြီးတော့ချွေးတွေပြန်လာတယ်။ဖြာလိုက်ကတော့သူ့ခြေတော်အောင်နှစ်ဖက်ချာမှာရောက်လို့နေပါတယ်။အဲ့ဒီမှာပဲပညာစမ်းတဲ့တိုင်းသမားကဓာရှိကိုစုံကန်မြှောက်ပြီးတော့အုံပေါက်ရဲ့ရှင်ဝါရှိရာပေါင်ချားရှိရာဖြာလိုက်ရဲ့အလဲပဟိုအထက်ကိုလှန်နဲ့ထိုးတယ်လို့စုံကန်ပြီးတော့ထိုးချလိုက်ပါတော့တယ်။ဟာ?ဟာဟာ၊လောက်ချပါအောင်ဟာ။အားလုံးကတော့အုံပေါက်အတွက်စိုးချိန်လို့နေကြပါတယ်။ဓားချက်ကဘလုံးမှရှောင်လို့မချတဲ့ဓားချက်ပါ။ခြေထောက်နှစ်ချောင်းနဲ့ညှက်ပြီးတော့ထိုးတဲ့ဓားချက်ပဲဖြစ်ပါတယ်။ဓားနဲ့ထိုးသူရဲ့ကြားလို့မှန်သိမ့်ပြီးတော့ထိုးချလိုက်တဲ့အချိန်မှာပဲဖြားလိုက်ထဲမှာကြားလို့ဟိတ်နေတဲ့အတန်းကြားလိုက်ရပြီးတဲ့နောက်မှာတော့ဖြားလေးအပြင်ထွက်နေတဲ့အုံပေါက်ရဲ့ခြေထောက်တည်ဓားနဲ့ထိုးချသူရဲ့နောက်တင်ပါကိုဖြားပါလန်အောင်ထိုးခတ်ပြီးတော့ကန်လိုက်တဲ့အခါမှာဖောင်းကနေအတန်ကိုချားလိုက်ရပြီးလူကျော်ထားပါလေထဲမှာမြောက်လွင်ပြီးတော့တတ်သွားတဲ့အခါမှာတော့ခိုးအရှိဝါးတပြန်အကြောင်းမှရှိတဲ့မြောင်းထဲကိုထိုးပြီးတော့ကျသွားပါတော့တယ်သူ့လူကိုလူအလုံးဒေထဲလွင်ပြီးတော့မြောင်းထဲကျသွားတဲ့
ပညာဆန်းတဲ့တိုင်တမာကိုတန်းအပ်တော့လိုက်ပြီးတော့ကြည့်နေတဲ့အချိန်မှာပဲအုံပေါက်ကဖြာလိုက်ကိုဆွန်လက်တဲ့ကြားလက်တဲလို့ကောက်ပြပြီးတော့ဖြာလိုက်ကျိုးကိုဖြီကမောစောတူတော်ထိုင်လျက်တာဖြစ်နေဒီကိုအားလုံးကမြင်လိုက်ရှာပါတော့တယ်အချို့ကတော့အုံပေါက်ကိုအသာဖမ်းပညာပါကျွမ်းကျင်တယ်လို့ချီးမွမ်းကြပါတယ်အချို့ကတော့အုံပေါက်မှာတိုင်းဆောင်ပုဂ္ဂိုလ်ခွန်ချိုတာအပါအဝင်တီးတန့်အစီအရင်အဆော
公包，看伢妈上戏的啦，没退伍吧？代替苗的是哟，错他的啦，没退保险啊？诈骗看伢个把皮路，挨的老没面没几万的，阿丹拉雅古阿达顶的伢拉多，精神叫嘛些？表表路下么啦？公包，下巴来表，好个，下一来表表，阿丹呢不得的精神苦。 这闹钱我比较现代干的，哪算比较精个样的？而且一套古马修好把的，加拿大西边阿婆家，路标的阿单，干巴阿婆家标的阿单名古，加拿大下来的，阿单哈哪个阿的个白下的，阿单个真真的阿用古，非常下他下的，白色的阿件嘛，他妈他见的路白，西古年年奥他比较，历代的阿单，第一位追的阿单，第一位下台皮的阿单，杰西的阿单，那奥的阿单。 每多的阿大妈家红楼，哪家阿用土建木多，哪家阿用过李建皮盖的，比如阿大拉爷阿些个李建下的，阿些里面那个，别来楼下来的阿大哥，李来李建下把的，我把的别是呢别来的啦，李来呢别是呢别来的啦，大妈好，李个宽比较大的，别是啦，阿穷啦阿龙啦，老边旁西旁北旁，阿拉西人嘛哟，那边嘛哟。 咱俩里面送的真有味道，别看李建这样的，俺那个就讲不对了。今朝个对人讲嘛，过对人莫忙碌，包里打了水土路，啥子片小不了，表里吃了不下的。他看见人了，他看下来不？俺那说的看嘛，过包里边伢哟下得了，下包里下，下个今朝那么那别忙的，立马去把下。都讲表演嘛，差别。 六八爷一张不干龙，三龙哥偷油皮了。切得烂阿瓜子嘛差别，那刚六八爷一张不干龙里阿婆妈，都也不拉广告，可让在古龙里两小片空片来拍的。瓜里阿的不干龙里，这龙马古马不乖吧？哎，你那马不干龙古龙哥，东龙是阿瓜差别了。那刚不干古龙阿婆妈，古怪偷带的半途来一个，别来拍的。不干龙里怪不，你那大大，其他的你也马边没睡吧？ 俺婆也过跑难度呗，别跑着的。今天嘛不下的，表爸过红包。偏一般没事，咱的妈婆嘛，南面几路偏一般的，没路太多的个，红包过忙家跑的。俺表的妹一瞅个，都也讲路，他妈比阿哥正常的。他妈白都包你的，没嘛的要谢吧的。俺表的妹也咪个，也记得，长隆路路单也三万三五个，看你要的都可以吧。 哎呀，伢爸大伯，这卡表比着偏阿拉妈，毛爷两家伙想买了。嗨，李光呢？别得哈，不他妈的车，闹的车，没咋跟别家对个，送他爸的。红包买了，阿毛的妈问阿的，开龙老四龙哥，下来的面旁边，路龙来陪比着上来的。阿路，老四龙对个，上老四龙没好把握，高里龙呢？稍微单龙对吧？ 都没得公路抓大人的，他妈呗！那个多的当啊，边数了账，会查来的才麻烦。谁家得病过都困难，拉皮着生意的，那有皮着进来的干嘛？伢穿的长，别怕的，毛表呢别打怕啦。其实，都我阿弟老蒋查他怕啦，都下来的面给龙来过，别伢送干皮着阿当拉呀，帮来过，什么皮别皮着端来的，阿龙阿些看不拿的，别端来的干嘛？ 毛这个呢，阿秋嘛，我看你牛蛋，阿秋个家伙比，比了我看中华单位宋江路大概把的。明年的要下面么八路来着，路还是光拐皮，上下开来下来，脑袋内嘛得人加下来。那刚阿些嘛龙阿乌，刚把皮着得要嘛，也是个剃大的一点，看地高头多落地，你看把嘛表身可皮着，么老些吃把乌。
Kojong kuwata lo ye cha pa de. Dito ne be ong bao ka, nao tan de lakang a cha ka koko bhe ma, sa ba bhi do ka lai pa de. Tai mai de kong lan yo thao. Tho sa ka lai de chai ma sa bhi, ong bao ko palo lu sa le lu, a long ka ti dwa cha bhi. Xiao ya a cha ma, ma chi da lo lo la de a ka ma, tai mai de kong lan yo thao lu, o bhi bhi do mi lai pa de. Tu ye chung wa tango cha li ye, pa thung ma lan yo thao bu gui lu, Nya saong dao ma matho ye cha pao. Cha re akha ma ong bao ka, Eri ya da ko khan sa bhi ro, Nga ma nga pa la lo, Pauwe miya sa piu la ke re, Takha ma ro, Ong bao ma cha te takao le, Chien saan chong tui ke ya pa re. Turo ya di pa ko miya na pi ma shi da chao, Cha te takao ko ji ya da, Chie si ne miyo pa bhi ro, Chua de ko wun la po cha li de. Noa di wa dui, Cha te akai khan ya re, Lu acho cha te akai khan ya pa re. Chua lu ji re da lan ri ne, ไล่ปิ๊ดออกชาจาดอเลยจะเทกกูไม่ตุยอ่ะบาเอรี่มาเปอ้องป้องมาวะเย็นดอกตะจองกูก่ายปิ๊ดออกญาปะมาจะเทกกูอชาถั่วแกเดปะทุกกูมาอติไม่ไปบาอูเอรี่มาเปเตเปอ้องป้องมาแฮ้คะเนอตันกูจ้าละยะปิ๊ดลั้วคะเนคงปิ๊ดออกชาไล่เดอตันกูจ้าหาดาจองตูยะวะเย็นดอกกูก่ายปิ๊ดออกลั้นคงปิ๊ดออกช่องไล่บาเดจะเทกก็รอตูยะอะสิมาคงอุบปูอติ่นหึ่ลุบา ตัวก็ลายอย่างเสียลำบากกูจะเที่ยวมีอะไรบ่ตัวคงไปรออุบบารอเลยองบ่ก็เลยน้าชมพี่ไปรอช่องไล่เปลี่ยนเลยจะเต้นเนี่ยตัวลายอย่างเปลี่ยนมาตะคงซาอันนี้อัฐาพิจารณาเลยเอริมาเบจะเที่ยวกันนี่นี่เช่นเช่นเมื่อลงตะลงเนี่ยตัวใส่ไปรอจีเล่ไปรอช่องไปอเมริกาก็กูลูลงลูอ่างไอจีไปรอช่องในบารอเลยองบ่ก็รอมีอะไรตะปนเนี่ยยาบากกูเล่ไปมาลูฮันเปลี่ยนไล่เดอใช่ไหม จะเที่ยวกันเลี้ยงกูขึ้นไปรอคงไปรอเอาไล่ต่อเลยองป้ามาวันเช้าเด็กกูส่งกันไปรอเล่ไปรอใช่ป่ะเลยจะเที่ยวไปแล้วกูอาเปลี่ยนลาเด็กวันเย็นเราใช้ไม่ไปรอจะเที่ยวมาเอาไปรอเจ้าจ้าตัวก็เนี่ยตัวป่ะเลยถึงเย่ไปแล้วจู่ตัวมันอาจารย์จ้าอย่างเดียวตีเลยป่ะพี่เอริมาไปจะเที่ยวกันยาแล้วเนี่ยอาจูไปรอวันก็ปูเปลี่ยนลายเด็กใช่ไหมจะเที่ยวอู่กางนานุสียากูวันเย็นเราเนี่ยส่งกันไปรอใช้เลยป่ะเลย นานุกูที่ไปรอเพนหันเลี้ยต่อเลยจะได้ยังงานกูทำมันไปรอเล่าช้ามึงมาไปรอไปวันเช้าเนี่ยนานุยกกูจีอาสามาเปียพี่ไปรอใช้ไปเลยเดนักข่าวโยจูไปรอตัวเรียพี่ๆจ้ากาจะได้มาก้องใส่ลู่ลงให้เขาไปมียาชายากูก็เช่นนี้เลยใช่ไหมเป้อาชีนี่เลยน่ารักกูใช้ชูไปรอจะได้ยังลันนักข่าวโจนักข่าวโจมีสิ่งกันไปยี่เป็นมาก้องไอ้ใส่จานนี่เลยใช่ไหม ล้อกันเนี่ยจะได้เอาไปกูคงเว้นไล่ไปรอจะได้ขยโยกูวันยันดูเพียงอาชีพอาชีพงาจะกันเส้นไปรอใช้ไปเลยเดจะได้มาคัสเซ่เปียวไปรอมาจากแกมาสั่งเงินสั่งเงินพี่อามาเย็นจ้าลูกบ้าแกไปรอเดตัวจะได้กูลงอปมาถ้าไปรอคงจีเดจะได้มาไม่เล่าดอกเผาอพยพก่อนเนี่ยลงกูมาตาเดจะได้ไปพี่ไปเดอเมริกามาหน้าพี่อดีตแดนจีรออาชีพก็งาดองจ่อชินีเดตัวก็จะได้อดีตกู ชิมาเร่ปะคงปะกูทั้งเดือนไล่ปีรอเอ็นเสียกูเปลี่ยนละแค่ไรเดอเช่นงาโร่ตะกังโจปะตัวลงมาโร่จะเตะกูเจ้าปีเช้าตะก้าเอ็นตะก้ารีอารมณ์ไปปีรอไอ้หม้อจานนี่เดอเช่นปะมูเล่เลี้ยงโยเอ็นเสียมาจะเตะอดีตกูถ้าจะเจ้าเนี่ยเจ้ากูหลังปีรอพี่นี่เดตัวกูยังปีรอตัวลงมาเอ็นอ๋อลูกงจาเดทุนเด็กก็ชัวรู้จีเดอป้าเอาเงี้ยชัวรู้จีลูกเอาจีก้าตัวเอ็นเสียมาพูดพูดลูกนี่ปะเด ชาวลูจิกาตู้ไม่ปารอเลยองบ่ไม่ที่จะเที่ยวตั้งหลายตาละเหรอเออพอเราไปดูตั้งไหนน่ะเลยองบ่เย่ที่มาเป็นองบ่ก็ตัวส่งนี่เดียววันเย็นเราคู่ชาวลูจิเดียเสียมาเปียไปดูชาพยาไหลปาร์เลยฮะที่วันเย็นเราเนี่ยเฮาละเอออ่ะอยู่องบ่ยาอารู้ก็ดีเนี่ยไปเลย มิวเยสกันกูจะเตะวันตองจันนี่ละตัวพี่ดูจ้องจ้องมาลูกดูดีลูกละเปล่าเอ๊ะมาลูรับเอางาลูยางาลูเจ้าจีบาไปกว่าเฮ้ยนี่พังกูองเปล่ายาจะน้องเมียกงตะกูเราเมียพี่อาเสียเมียบาเสียกูองเปล่ากะตั้งเป็นยามิวส่งเลยจัดเดพี่ดูตั้งแต่มาง่ายเอาเสียเอาถ้าหลังจากนั้นเดี๋ยววันพี่ดูเข้าเงินทองมาปุ่นยาเสียยังไม่เสียเอาช่องนั้นพี่ดูตุลูกูอันนั้นอยู่ไหนเนี่ยถ้าเปลี่ยน
Miasi le lama pido shaula tanyan le Jate yanglu taye kuruma Wajendo de chongle ati tanai Anayu pido Ajegon so enchima chaita yere luka Papilu de chaimaro Tanya tanjati parapane Chowlan chowta pikiarale Apiochema busia ye Satanga so ma gomam hola apia Pure kalinu pasia ye Bale Kamyata pobido swan Pobido a ye a champide Taitama luzangone chonke lula Mahobausia Tapi basamalu Kamyaka chowlan ta pikiarale Tua tapian sejigo chapido, count a yanye, lonely parode. Logama. Two sunny appears Sanjay with Shibaresia. Shit up, obia gong poye. Tane siamaya. Siamai brawany, loga gully, shonji lakandala. Payaho de yadamaya. Don't set upon shitelu, sura go. Edima, a ye trace and paida. Adura gay yellow. And days are another. But I win in lock up on lip on pani dem hola abia. Sia, the see the yenne go to it, John Budala, eh? Chabu bade, John Bulule, eh? But I win in lock eye, Pierre Sanjay, a jungle, a jungle. Janoga, what do you need? Oh, come ya, your shona go on bow. Janoga on Majon Busia. Papillo, go to it, come on, Majon Bulube. Tapia, come ya, Zolan, Tautakia, ah, Lu Jongla. But I win in Tonga. Era Tano did it, Jata. Didn't it at him, but did he busia? Jonaro, Jongaya bibi po. Jong biba bisia. Eddie Jonga Ponge, Sampia Chaku, Yopia Samabia. Ong Boga, too, Ninelu. Didn't it at Oma, Machi Bulu. A dreame, Jongi, Shusat Hade. Paya, Puerga, Tapido. Lowe, Puerima, Lowe, Togede. A nine shati, Jibe, Pipare. Tajamalu, Jonga get it. They might take on Lenyo Taune. Dido Jonga Dango Jalien, Alonga at the Te Babe. The name are Ombaye party, Pongiga Togo, Mibare, Pio Bade Omba Paya. May they might take on Lenyo Tonsule, Jujo Dango. Shepipo attained me Omba Papillo Lepia. May time Pinama. She and I do machine on Tamiao Juanjin, Jojara. Marota Nelon Tibare, Ombaye. A good me, a twijori at Tanga. Nedaka, Shetakale. Pian Bab Pumata, Sing on it, Twijo Tambe, eh? Ta Lulay Maya, Twijo Tam, Hopu, Ombaye. Eddie Twijo Tanga. Luzo Lumai, Luyangari, But when me and Twijo, Nama Nasuri, Mamanane, Twijori at Tam, Equa. Jaya do ye, Nawama. No way Machobuli, eh? Na kasiya kan piensiya gaunne atan be. Gogo nai medu mapo deke ma. Gogaro luzwan gaun be. Eh, gogo nai medu. Ora ke lu goga eri tada buku. Sonlo laya biso ye. Goga asyong tama poja pietwa yo. A chong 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 jimya lu. Yeni cha duri ka. Go nai doyen wanta ayane. Lako di cha yo ogwa. Ta chambalu eri juijo dan su gu shepye piro. Gogo gu ludan chi on lu. You been Josa Sama, Ombao Ya. Dido ma, Messenger Busu, eh? Mainta Lima, a shed a quay at John Nebido. Doka shouting, eh, qua. Chatala, Napura. Mabapia. Baji Pongi Guda. Balonsan, I look, Kaunyan, Kayade. Ombao Gado, Lamakanjama. Baji Pongi Gado. What did they mahopau? Dugale, the chain the car, few years in Onga. Dine the Yuma, Pianba Machi. Yama Juya, Lowe the Maji, Piapare. Time Pinya, Sia da Sule, Pilide, Lawe, Joanema, do ye let the dan down, Joda, Gandoa, oh no, I don't jo, Tikai, Dadule, Maneke Pau. Mount along Poche, Suline, Joya, Lawe, the Madai, Time Pinya, Shendine, Ticha Pare, Pain Pain don't Lisa, Jango, Chare, Mount along ye, Ladiga, where they jampido, Miambito go, now a car to go, now Jenta on lo, Pinya, Pimetuga, Pola get it, Pinya, Pedugado, a Pochi, the Yapa. Hidia, Piape, Lawe, Juai Mabe, Piapare. Hidonga, Nameji, Lawejo, Saint Bauchi, Potigo, Donji, Ale, Topido, Badu, Lumaje, Babu, Lugale, Jo, Pochepa, Tanla di Lala, Chowla di Be, Lala, Popaka, Yantai, Jo Atapa, Nome, Lo Yen, Takelu, Joai Dema, Laban Bauka, Yene, Bawem Yemen, Dujo Jopin,
sen ko ke ba de. Di ma be pwe kin ne ma na khan mwe phyu phyu zat pin kaw wan ne a pho ji a ywe lu de u ga chwe wai tan shi ya ko win la pi do ta song de ya ko pyo ni ba do de. Chou ai di lawai chou yin ne shin pyan pi do tho chin de. Ya. Ba lo? Ba lo la pi do phet ma le. Chwe wai tan lu ji nga u di a pho ji ko chi pi do nyin san ja de. A pho ji ma do lwe ai nyu ji ko lwe tha ba de. Phyan chan tai pon shin kwe ne. Pa so phyu nyin nyin khat tu tu ko hwe tha ba do de. Ba phyet lo ma phyet ma le. Chou tu ko shin pi do tho ya ba de. Ba yi. A ta ka ji ni pi no tei twa lai me. Pho ga nam me jo lwe wai bo ma tha a pya. Ma lou ba ne ba yi ya taung man ba de. Di ma. Chou atwa chou a ma kan nam ma tho ba me. Lu ji ga le long wa ku ma a ma khan ba de. Lu a mya ka le sain kho tu lu ji ye atan ko cha pi do hwan pi do chi ni cha de. Ai di ma be chou wai the ka ni law wai ye pya ni de. Ba ji ko pyan san sha a chait ka. Ba le. Di lu ji ga chong le tho ma de la. Hou de. Phong ji nga ba chou pin pi a khang ba a na ma tha ma sin bo tat la ke. Ai di ma be ออก่าไตปုံยินกวนเนอโปจีกาเซนบอกะละเวจออุงะไฉกโกม่อจีปิรออ่อเปียวไลบาเดเฮ้กองกะไฉงาละตีจองเม้ตีตวายเมแม้มะยออเมียวรี่อญะยีต้งไหนบามะล่ะกั่วฮ่าๆจ่มมางูแม้แม้มะล้งมามะฉิปูเอ๊ะอะห่าซอยินเลจ่กโกเซนบอตัดปิรอโทกวนไปจาบาดีมาเบ้อะฉิอะนีโกตีตวาเดปะยัยตักกะอโปจีโกโทกวนไปปูควายไปดออจาบาเดลัวเวจงกะสุญญันโลณีเดนาวซงมาอโพจีเยสိတ်ตบออไตเมจูกันอัตตะตีซงมากะบีตุกกุมาอมุมะลุกาโกตาวินโกอยู่บาดีสู่เดคันวงกะดิสาจกโกลัมมัดโทปิดอควึ่นปิวไปละยาบาดอเดซินบอมาสิงคอณีตูกงกะไฉกโกရှင်ปัยเมลูตออูจูวายแท้โกวินละเดอะกามาลูไดอั่นออปิดออ้อบาละกုံมะตีจาลีเดซายวายกะเบ็งบ้องตันกะเลซูณีอองตีบาดอเดအဖိုးကြီးကတိုက်ပုံရင်ခွဲကိုချွတ်လိုက်တဲ့အခါမှာသူ့ကိုအပေါ်မှာအင်းစမကွက်တွေကိုကြည့်ပြီးတော့ပရိသတ်အချို့ကအားရသွားကြတယ်အချို့ကတော့ရှည်ကြပါတယ်အသေးစောတော့မယ်လို့ခန့်နေကြတယ်အစိုးကိုချွတ်ပြီးတော့ဘောင်းမီအတူပေါ်မှာပတ်လိုက်တော့ဒူးဖုံအပြည့်ထိုးခွင်းမှန်ကြောင်များကိုကြည့်ပြီးဩပါပေးချပြန်ပါတယ်နာမည်ကျော်ကုန်းငချိတ်ကပွင့်ချောက်ချောက်ခါကုန်းကုန်းနှခမ်းမွေးပြပြစပင်းကောက်ထောင်းနဲ့ပြိုင်ဘက်ဆိုသူလူကြီးကိုကြည့်ပြီးတော့ထိုးတက်ရမှာအားနာနေတယ်အဲ့ဒီမှာပဲခေါင်းဆွဲကစင်ပေါ်မှကြီးညာပြေးလိုက်ပါတယ်ပရိသတ်များခင်ဗျာပြိုင်ဘတ်မှန်ရင်ပုံမထားတဲ့အောင်လန်စုရလက်ဝိတ်ကျော်ကုငချိတ်နဲ့ထိုးတတ်မဲ့သူကတော့ဘားတိုက်ပုံဥရကျော်ပါတယ်ခင်ဗျာဟာဘားတိုက်ပုံနဲ့ကွာဥရကျော်လဲကွာသေချင်လို့တောပြောင်းတဲ့အဖိုးကြီးဟဲ့ဘိုင်းမှားစရာရှိတာမှားထားဗျနောင်ပြောလို့မရဘူးနော်ဤကဲ့သို့သူ့ဘက်ကိုဘက်အမျိုးမျိုးအားပေးအော်ခင်လို့နေကြတယ်။အဲ့ဒီမှာနှစ်ယောက်သာလက်ဆွဲပြီးတော့နှုတ်ဆက်လိုက်တဲ့အခါမှာဥငချိတ်မှာမျက်နှာရှောင်သွားပါတယ်။အเจ้าမှာတော့ဘားတိုက်ပုံဥရကျော်ဆိုသူအဖိုးကြီးရဲ့ညာလက်ညှင်အားဖြင့်ပြုတ်တူနဲ့ညှစ်လိုက်တယ်လို့ခံစားလိုက်ရတာကြောင့်ပဲဖြစ်ပါတော့တယ်။ပထမအချီစပါပြီ။ဘားတိုက်ပုံဥရကျော်ကဒူးကိုခင်းပြီးတော့ဒူးအလင်နဲ့ပောင်ကိုပုတ်ပြီးမေးကိုထိုးပစ်လိုက်ပါတယ်။ဟာကွာဘာဘားတိုက်ပုံဥရကျော်ရဲ့ကောင်းကလဲပြီးတော့ကျိုးတန်းပေါ်ကိုလဲချသွားပြီးကျိုးပြန်ကန်လို့လှည့်ထွက်သွားတယ်။ငချိတ်ကတော့ပြင်းလက်သည့်တလို့ထပ်ပြီးတော့တွန်းလိုက်ပါတယ်။ဥရကျော်မှာအောင်မေးကိုထိပြီးတော့ကျိုးဝိုင်းတန်းကိုဝင်သွားပါတော့တယ်။သွေးတော်လည်းမထွက်ပါ။ငချိတ်ရဲ့လူတွေကဩပါပေးချပါတယ်။ခေါင်းပြုတ်သွားအောင်လှုပ်ပါကိုငချိတ်ရ။မျက်နှာအရေကုန်ကိုခွာပစ်လိုက်ပါဟာ။ခြေတလုံးချိုးပါချိုးပစ်လိုက်ကွာ။ကိုချင်ဒီဘားတိုက်ပုံဥရကျော်ကလုံးဝပြန်ပြီးတော့မထိုးပါတတ်တမ်းမဲ့အထိုးခံတယ်လို့လုံနေတာပဲလားပတ်ဆံလို့လို့ရှုံးကြီးကရုဏာကြီးလိုချင်လို့လုံနေသလားဝေခွဲလို့မရပါဘူးဒီမှာပဲပထမအချီဆေးသွားလို့ကိုတော့မှကိုနားနေလိုက်ကြတယ်ဘားတိုက်ပုံဥရကျော်ကိုရောင်ပေစုနဲ့73နှစ်ကံရှိတဲ့ကလေးတအူးကချွေးတုပ်ရေးတိုက်လှုပ်ပင်နေပါတယ်နာမည်ကျော်လက်ဝေဆရာကြီးငချဲ့ရဲ့နှစ်ပေးမှာတော့တပည့်တပန်တွေကဝိုင်းဝိုင်းလဲလို့ပါပဲဒုရိယအချီစပါပြီစတာနဲ့ငချိတ်က
Nachine, Wedding Bodra. Noyang with Lu, like your tote. Badaipon Uyajo, so do. Togwe Mentone, Lujiga, the Loma, Yampido, Matubao. Nachai told them ya, let the Rigo, Shampia like a Kamaro. Nachaye Namejo, Wedding Lady Jerriga. Mia Ulu, Jizanlo. Huikane, Huikane, Hekane, Hinkane Babe. Shang Duye, Shanghangale. Jaja Jili, Samina. Meto Gange, Gani the Lu, Abjomapia, Trimatabao. Machaitama, Toyene, and Onide, Dula Digo, Dilo Matin Mamie, Shanai Duga, Shapare, Akama, Matuipuba, Akuro, Twini, Shapabi, Machaika, Wipido, Chipabone, Kalide, Benga, Gongle, Soyoni, Shanai Pare, Kanjaka, Duelu, Pare, Pilinino, Nutin Aguet, Duishwe Pabe, Luagane, Comen Bido, Dune, Shinwaku, Pimbido, Taipare, Pendugo, Lapua, Sone, Obido, Pichalide, Akama, Do ye do Joda Pila Tinare? But ye da ye lako than we got. Soon yanni the loo so soga attain they get it. A mappy tanu chitama, and all loo ne parode. Bene gale matibuno. Ebia, shang jay shacha gong lida. A loma bambium tode buha. Tu yen o jigong me hit. Tima be duriaji, sitore. A poji uyajo. Nani de tama. Lawe the ma lunge luyedi, quambido, abe conjabi, a choga tweedi, topitare, a chori sholu, quitabare. Dadia achi, sababi. Nachine, puede lude, namaging a che. Di apojiga, lagalum homa, chesa, milabi. Pene dale, dusiaga, padule, panabuesa, lawe the male. Kai. Di achima, buemate nalie, duname, tikai meko, machega, nale, laipare. Dianga, dalodane. No, I know when Bubido, the town there to Winladi, Bear Wine Yawai Ladi Ripin, Manata Winbido, Tobadore, Lujiga now go soapido ashaw, Mianago, Garbido, Quabido, Cargon Bido, Dune Quabi, Chope Bido, Lachachi Gabido, Shansha Padore. Why? Tobado? Toba, Baya, Adela Tore Sama. Why? Yama Campanella, Abia. Pia Toba, ye, Pia To. Donjigo, Jode Kama. Machema, Molu, Lababi. Do ye, Tojadri. Luji, Menago, Matiba. Shenwago, Mati. Ganya Lolo, do ye, Chipuari, Ben. Nazendo, Nipabi. Lujiga, Bamago, Machetiba. Edimabe, Lujiga. Do ye, Jimbago, Lamane, Topido. Na alelu, Pioga. Let the long Pipido, when I party. Let the ga, when they loom, Matema. Clear see, let the lu, Tinabi. Machemiana, Apogo. Let the eat along down when Pido. Nakama at the Mibi, Twiri, Jekane, Jala Gede. Nachema, Jala de Nakang Twigo, Nyalane, Obido, Talai Pade. Talu Majaba, Twiga, Matepau. The Puedo Tomamba, Masuan no Pau. Edimabe, Duga, Toda, Chiduane. Lujigo, Wimpido, Bulade. Lujiga, Chagane, Lepido, Nyachine, Papido, Ganai Pade. Ha! Wabahe! Ha ha! Nache, Lene, Biha. Nachaye, Nyana Ongo, Baraibon Uyajo, Pachiga, Quentake Babi, Jerone Atami Bido, Nama Dudi, Sijabi, Shindan Shindane, Jodambo, Mauli, Japare, Tanga, Amasin, Jidani Pare, De Ne Dong Li Nachay Yalone Ma, Jenilakan Jimbani, Joanga, Tata, Lenide, Lure Odango, Japare, Lurego Mamiado, Gabaji at Ao, Pyongyan Lipa. Then sound low, ne parode. Nga, chow, kune, shi. Now so. Holy job, bumatap, and bamashi. Aulan supa, miazwako. Lanine, let up wa, tele, locate it. Nameji, lawejo, nache. Jiangango, jubade, nakone, tassen, and shall be door. Mau, my dear kapa, shiago. A leer shall do, toke parode. Eddie chema, sabido, ungachema, lawe maturoba. Tolule, Macharo Bau. Nakongyo Jobido, Nyabanaga, Ganlu, Tokede. Nyabana, Longa, Macharoba. Togwe Majone, Duotian Degede, Badaipong, Uyajogu. Lizazoa, Kato, Dangmambo, Labido, Shakedole. Longa Guma, Shalu, Matuigeba. Yidugube, Mimi. Mati Buluta, Pichabade. Anayade, Wiji, Alongu. Utaiponga, Parahita, Pondo di Jango. Along Luke di Luda, Chati, Lashaparode. Eddie Namado,
di pinyane tapa le mamui. Tudu ongba kuda, lo atalau tembe biro, api dan tengah welo tua gede. Tengah wene cincang yene, amye ayong tu mian sapi, tuo kuku sikatu, bo biro mian apa le. Tadapun mian kapu de lawai jo paji ka, tuo pawai mamine, mai long macine, ngama ngalu aten macine, ngalu puan biotani mensau le melu, pio pake ba le. Tu xiong ya kakak, ma xiong ya kakak ba. ကညမှာတော့အုံပေါက်တယောက်မှာရှိစားအိမ်မှာစပိုင်းနှင်းစီပြီးတော့ပြန်လာခဲ့လိုက်တယ်။ကောင်းခင်မှာလာကတားနေတယ်။အချိန်ကတော့တကောင်ခန့်ပါ။ဘလို့လူမျိုးမှသူ့ကိုချောင်းပြီးတော့မကြရဲကြတော့သူတင်ကြိုင်ကောင်တစ်ခုကိုကြောလာခဲ့လိုက်တယ်။ရွာကလူအတော်များများကတော့တင်ကြိုင်ကောင်အနီးမှာညတကောင်ချောဖြတ်ပြီးတော့မသွားရဲကြပါဘူး။ညပတကောင်မှာမိမတယောက်စပင်ဖားရနဲ့ထွက်ပြီးလူကိုတွေ့လျင်ထမင်းတောင်းတယ်လို့ကြားရပူပ
ชาทอกปยาดากูอะโจกะจ่องยะเดลุซุบาเดอะโจกะเลอะลงกงมาอะยะปูเดลุปุปุเตเตลีมะออกกูอะปอมาซอกะซานิเดลุซุจาเดตะหยอกกะรอตีนจ้ายกูปอมามัยมาจีเดียวมีลองจีรื่นเนกะซานิเดลุเปนซูไลปาดีเดชวยโจยวาตูมะเนญญินเนจีซาผิดแกบีตู้ยอละปันกงมาอะกูลุตวาตวาเตแกดีมาทาเนซอยินตองเจ็งชิแกบาบีชิตูกะตู้กูซอซอเปลี่ยนบูอะเมเปียวบาเด ဘာလို့လဲမညင်ရဲ့ကတော့ကုံတင်ညင်ကတရေအချောက်ချမ်းလို့ပါအကိုလူနဲ့ကြက်တက်တောင်မှမကြောက်သေးရပဲတရေသက်စီမြမှုစရာလားညင်ညာအကိုတကားမှတရေသက်စီမတွေ့ဘူးသိပြီးတော့တွေ့ချင်တာပဲဟိုအကိုကလေတရေသက်စီကလူလုံးပြချင်မှပြတာလေဟာမင်းတို့ရွာသားတွေပြောတော့ကတော့ကုံတင်ညင်ကအမျိုးမျိုးချောက်ဆိုအကိုသွားနေတာတကောင်တန်လွဲပါကွာ တခါမှမကြုံခဲ့ဘူးပါဘူးနောင်ကိုဆော့ဆော့ပြန်မှာအကူရဲ့မင်းကြီးကစိုးရင်လို့ပါမပူပါနဲ့ညင်ရအသရေပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်သိမ့်မိုက်တဲ့ကောင်လန်ကျိုးလမ်းမထောင်ပြီးတော့ထွက်လာစမ်းပါစေအုံးပေါင်းနဲ့တွေ့သွားမယ်ကုန်းကောက်စရာအရိုးတောင်မှရှာလို့မတွေ့ဘူးဖြစ်သွားလိမ့်မယ်ချစ်သူညင်ကိုအဲ့ဒီလိုလမ်းမထောင်ပြော့ပြီးတော့လေကလေးချုံပြီးစက်ပင်းကိုစီလာခဲ့တယ်ကတော့က
ကျောကတော့ချမ်းချင်းစရာပါတော့ပါတော့လေသူ့မချမ်းခဲ့ဒီလိုနဲ့ပဲအရက်ဆက်ပြီးကြောတရေရှိတယ်လို့နာမည်ကြီးလာတဲ့ညောင်မင်းအနာကိုရှောက်လာခဲ့ပါတယ်အဲ့ဒီမှာပဲသူကဖြူဖြူပူပူအရာကိုစပြီးတော့မြင်လိုက်ရတယ်ဖြူဖြူပူပူအရာကရွှေရှားလာပြီးတော့သူ့စပိန်ဘေးမှာဖိတ်ပြီးတော့ရှက်လိုက်ပါတယ်သူကြီးလိုက်တဲ့အခါမှာလူကြီးတယောက်ပါတိုက်ပုံအင်ကြီးရှင်ကွင်းနေပြူပြူပြောပြောလာရအောင်မှ ဘာကိစ္စလဲဖာကြီးငါတို့ဘယ်လိုသွားမလို့တော့ရွာပြန်မလို့ပါအကြုံလိုက်ချင်လို့လားအေးအေးပြောစရာရှိလို့ပါကွယ်ဘာလဲဖာကြီးဒီညတီတင်ညာအခြေကဖြတ်ပြီးတော့မသွားနဲ့ကွာဘာလို့လဲဒီညတန့်ပုံမကြလို့ဖာကြီးဘာကိုပြောနေတာလဲ เอ้ดีตัญญาอาชีพก็ผิดเองดีญาเมอันเดียตะสงเตียเนี่ยจ่มย่าหน่อยลูกล่ะตะเยล่ะเอ้าถ้าไม่ติดปูงาใส่แท้มาสนโนสนองผิดนี่ลูกเมียวตะดีไปนี่ล่ะบายีก็เบยวากะแหละงามายั่วอดีตจะไม่ใช่ปูกว่าบาจี้เนี่ยนำแม่ก็ยองานำแม่งาเม่นี่แหละเฮ้บายีใส่ย้อมมันเนี่ยล่ะ စိတ်မှလို့ပဲမင်းကိုချိုးပြီးတော့တတိပေးတာပေါ့။ဘာကြီးအကူဘယ်မှာအိတ်မှာလဲ။ဟိုဘက်ရွာတင်းကြီးမှာသွားပြီးတော့တရားထိုင်မလို့။ဘာကြီးကလူလားတရေလား။လူပါကွ။စည့်ရလား။ကန်ကြီးလေ။လူကြီးကလက်တစ်ဖက်ကမ်းပစ်လိုက်တယ်။သူ့ကိုလှုပ်ကြံကြံလို့များ။ပွေးဆောင်ပြီးတော့ဖျားယောင်းနေတာလား။လှည့်ပြားနေတာလား။သူကလူကြီးကိုအကဲခတ်လိုက်ပါတယ်။ အတကတော့အလုံးကုန်မှကြည်လာပြီလူချင်းရှင်ပြီးတော့ချလျင်ဒီလိုအဖိုးကြီးကိုစာဖွက်တရာအကြောင်းမရှိပါသို့ပါတော့လေလူလားတရေသစီလားကွဲကွဲပြားပြားသိကြပါတယ်ဒီလိုနဲ့ပဲလူကြီးရဲ့လက်ဖွားကိုကန်ကြည့်လိုက်မိပါတော့တယ်အုံပေါက်ရဲ့လက်မှာဓာတ်လိုက်တယ်လို့ကျင်းခနဲပြတ်သွားပြီးတော့
အလင်းအမြန်လက်ကိုပြန်ပြီးတော့ရှုပ်သိမ်းရပါတယ်။ကဲအဘပါတော့မယ်။အဘနဲ့လိုက်ခင်မလား။မလိုက်ပါဘူး။ဆက်ပြီးတော့သွားမယ်ပေါ့။ဟုတ်တယ်။အေးအချောင်းတို့ရှိခဲ့ရင်အဘဟိုဘက်ရွာတင်းကြီးမှာရှိတယ်။အဲ့ဒီကိုလိုက်လာခဲ့။လူကြီးကပြောပြီးတော့လွယ်အိတ်ဖောင်ဖောင်ကြီးကိုလွှဲပြီးဆိုက်ဆိုင်ငန်းငန်းနဲ့ထွက်သွားတော့တယ်။သူ့လိုအသက်အရွယ်ကြီးရင်သူတော်မှအချိန်မတော်တင်းကြိုင်းတကားရှောက်ပြီးတော့သွားရဲသေးရင်မိမိလိုနာမည်ကျော်တွေ့မလျှောက်ထိမရခုတ်မရတိုင်းသမားကဘာလို့မသွားရဲမလာရဲเสียအကြောင်းရှိမှလဲသူကစပိန်ကိုနင်းပြီးတော့လာခဲ့လိုက်ပါတယ်9မိနစ်နင်းလာတဲ့အခါမှာတင်းကြိုင်းအရှိလမ်းပေါ်ကိုရောက်လာတယ်အဲ့ဒီမှာစပိန်နင်းရင်လည်းလေးလာပါတော့တယ်တဲလမ်းလည်းမဟုတ်ပါကဝန်လမ်းပါဘာကြောင့်မလို့လေးပါလဲလေးပုံကလူတယောက်တင်းပြီးတော့နင်းလာရတဲ့ပုံစံမျိုးပါသူကစပိန်ကိုရက်ပြီးတော့ကယ်ရီယာခုံကိုလှည့်ပြီးတော့ကြိလိုက်ပါတယ်။ဘာမှတော့မရှိပါဘူး။အဲ့ဒီအချိန်မှာနှင်းစီပန်းချက်နံမျိုးသူ့နှာခေါင်းအဝကိုတိုးပြီးတော့ဝင်လာတယ်။ပြီးတော့ရေတံလွတ်လို့ကြားကြပါတယ်။ရေတံကတော့မိမ့်မပြိုတယောက်အနီးကိုကပ်ပြီးတော့ရှည်လိုက်တဲ့အတံမျိုးပါပဲ။အုံးပေါက်မှာအံဩလို့ပါပါတယ်။ဟုတ်ရဲ့လား။နောက်ပြန်လှည့်ပြီးတော့ကြိလိုက်တယ်။လူကိုတော့မတွေ့ရပါဘူး။နှင်းစီပန်းချက်နံရှနေပါတယ်။လမ်းလျှောက်တဲ့အတံကိုကြားရတယ်သူများစိတ်ထင်လို့များလားအဲ့ဒီအချိန်မှာတော့သူ့ရဲ့အရှိတ်ကိုဘုတ်ဆိုတဲ့ပစ္စည်းတစ်ခုပြုတ်ပြီးတော့ကျလာတယ်ဆပိန်းကမီးမပါလို့မမြင်ရပါမီးချက်နဲ့ချစ်ပြီးတော့ကုန်းပြီးတော့ကြိလိုက်တဲ့အခါမှာထမဲတောက်လို့အထုပ်မျိုးပါမွေးချိုင်လို့နေပါတယ်ချက်သားဟင်းရနံ့မျိုးပါပဲဘယ်သူများလာပြီးတော့ပြစ်ချလိုက်ပါလဲလူကိုလည်းမတွေ့ရဘာမှမသိရတဲ့ထူထူဆန်းဆန်းဖြစ်စဉ်တွေကိုကြောခိုင်းပြီးတော့ခေါင်းနှပန်းကြီးစွာဖြင့်တင်းကြိုင်းအရှိတ်မှဖြတ်ကျော်ပြီးတော့စင်းနေလို့လာခဲ့ပါတော့တယ်ထိုခဲ့သူအားဆိုင်ပြီးတော့စင်းနေလို့လာတဲ့အချိန်မှာရှေးတက်တဲ့မှာဆက်လိုက်မီးရရဲ့အကြောင်းတစ်ခုကိုကလန့်ပြီးတော့မြင်ရတယ်ဖွာခနဲ့ရှဲခနဲ့ကြည့်ရတာလူတယောက်လမ်းလေကောင်မှာဆက်လိုက်ဖွာပြီးတော့လာနေတဲ့ပုံစံမျိုးပါမျက်နှာချင်းဆိုင်ပဲဖြစ်ပါတယ်အုံပေါက်ကတိုက်မိမှာဆိုတာကြောင့်စပင်းရဲ့ဘဲကိုတိလိုက်ပါတယ်အလိုဆက်လိုက်ပိုင်ရှင်ကလုံးဝလမ်းနှပေးကိုဆင်းပြီးတော့မရှောင်ပါဘူးတဲ့တဲ့ကိုရင်ဆိုင်လို့လားနေခြင်းပါဒီလိုနဲ့ပဲအုံပေါက်မှာညာဘက်ကိုကပ်ပြီးတော့နင်းလိုက်တယ်ဒင်းကညာဘက်ကိုဆင်းပြီးတော့မီးဖွာနေတယ်ခတ်တာကတော့ဆက်လိုက်မီးပိုင်ရှင်တဲ့ကိုသည်ခြေလန်းဆယ်လန်းမြတာကွာပါတော့တယ်သို့ပါတော့လဲဆက်လိုက်မီးကိုမြင်ရပြီးလူကိုတော့မမြင်ရပါဘယ်ဘက်ကိုကိုကရှောင်းတဲ့အခါမှာဆက်လိုက်မီးကဘယ်ဘက်မှာပိတ်ပြီးတော့ရှက်နေတယ်ဟောသူနဲ့ကိုမျက်နှာချင်းဆိုင်တွေ့ပါပြီကြည်စမ်းလူကိုတော့မတွေ့ရပါဘူးဆက်လိုက်မိကတရရဲ့နဲ့မိခိုးတွေကသူ့အရှိမတရရဲ့တထောင်ထောင်ဖြစ်နေပါတော့တယ်။ကြည့်ရတာတော့ကိုပြားဝတ်စုံဝက်ပြီးတော့သူ့ကိုစိန်ခေါ်တဲ့ပုံစံမျိုးလား။အခုလေကြည့်လေ။ရှေ့စပိန်ရှေ့တက်တက်မှာရှက်ပြီးတော့ဆက်လိုက်ဖွာပြီးတော့မိခိုးမှုန့်နေတယ်။လူကိုတော့မမြင်ရဘလို့လူမျိုးပါလေ။ဖေကောင်။မင်းဘာကောင်လဲ။ဒီလိုမေးလိုက်တော့ဆက်လိုက်မိကပိုရဲပြီးမိခိုးနဲ့သူ့မျက်နှာကိုမှုန့်ပြလိုက်တယ်။အုံပေါက်မှာဒေါသထွက်သွားခဲ့ပါပြီ။ဒါသူ့ကိုစမ်းနေတာ၊စိန်ခေါ်နေတာပဲဖြစ်ပါတော့တယ်။မင်းကအရှိကဖဲ့နော်။မဖဲ့ရင်ပြစ်ပြီးတော့တိုက်လိုက်ပါ။ဆက်လိုက်မိကပို့ပြီးတော့ရဲလို့သွားပြန်ပါတယ်။အာ၊ဒါတော့တော့မှဖြစ်လာတာ။ကိုင်းဟာ၊ကိုင်းဟာ။အုံပေါက်မှာဒေါသထွက်ထွက်နဲ့ဆက်လိုက်မိရှိရာကိုဥတီပြီးတော့စပိန်ကိုဝင်ပြီးတော့တိုက်ပြစ်လိုက်တယ်။တိုက်တော့ဆက်လိုက်မိကနောက်တလန်းဆုတ်သွားပါတယ်မရှောင်ပါဘူးမဖဲပါဘူးသူနောက်တစ်ချိန်ထပ်ပြီးတော့တိုက်တယ်ဒင်းကအနောက်ကိုဆုတ်ပြန်တယ်လိုက်ပြီးတော့တိုက်ပါတယ်ဒီလိုနဲ့ပဲအချိန်အတန်ကြာလို့သွားခဲ့တယ်လူကလည်းချွေးတွေစိုးလာတယ်အုံပေါက်မှာတော့စပိန်းကိုရက်ပြီးတော့ဓောက်ကိုထောင်လိုက်ပါတော့တယ်ဟဲ့ကောင်အုံပေါက်ဆိုတာငါပဲကွာမင်းကငါ့ကိုလူလုံးမပြပဲနဲ့ရန်စပြီးတော့စိန်ခေါ်တာပေါ့တွေးကြရောပေါ့ကွာမင်းအဲ့ဒီမှာရက်နေမပြင်းနဲ့နော်ဘောက်ကမဆုံနဲ့မျက်စိအရှိကဆက်လိုက်မိကနေရာမှမရွှေရှက်နေပါတော့တယ်အုံပေါက်တယ်ကွာအုံပေါက်ရဲ့ဘန်တိုလက်သီးတွေလေထဲမှာခုန်ပြန်လူးလိမ့်လို့ထွက်ပါတယ်ထိုးချက်ကတစုံတစ်ခုကိုဖိတယ်လို့ခန်းစားရှပါတယ်သူအချက်ပေါင်းများစွာထိုးပစ်လိုက်တယ်လက်သီးလုံးရည်ကိုမခံမနိုင်တော့ပါဘူးလက်သီးပြန်ကန်တယ်လို့ခန်းစားရပြီးတော့လက်သီးနှလုံးမှာထုံလာခဲ့ပါတယ်အဲ့ဒီနောက်မှာခြေထောက်နှစ်ချောင်းနဲ့ပတ်ပြီးတော့ကန်တယ်။စောင့်ပြီးတော့ကန်ပါတယ်။ဒေါသကြောင့်မျက်စိထဲမှာချွေးသီးတွေဆုတ်လာပြီး
mian long ga mian di hua la de. Selai mi gu mian ya de che, ma mian ya de che ba. Selai mi yang ga, tin chang de gu wen dua de lu lu. Tu ha chi ne gan de, le ti ne lai bi ro thu ba de. Le go long chui de xue ni lu, mo hai lu ni ba bi. Selai mi ban xin ga, chao ba bi xiong ba bi lu, de kong ma ma biao ba wu. Ma biao ma chen ong bao ga xi de mian kong an de, pian ya gu dong bi ro dai ba de. Ma cha ge ma tu chi gong la ban cha bi ro, mo hai bi ro du thao bi.เลี้ยจ้าลูตัวเก็บบาบีน้าเทม่าคุยอุเรตันวิโกจ้าเนียบาร์เดงาโซอักกังบังมียาสวาทูโอเฮนี่เดอตันวิโกเลจ้าเนียเดเมียร้องกอดพ่นลูไม่ชาโรบาเมียมีอ้อเจนดลูเพี้ยตัวเดเอทีมาเบอตันมิโอซงเนชีดันวิโกจ้าเนียบาร์โรเดลุงกูมาเนเนอปงเนซูมียากูเลตู่วันเชนลูท่านี่เดเอทีน้ามาโรชีดาบังมียาสวาโรกาตู่กูแกเจ้าเนตีลูมียอดลูเพี้ยนี่เดเอเชนมาข้าซาลูเนียบาร์เดตูกะน้าเจนล้อน้าจ้าโอเฮปิโดกงชงท่าเลยบาร์เดอลูตูกะเตียนกงโอคุเนะยี่ปงรีจามาช่างดีบาร์ละทีมาเบเมย์คเนะเชกเนะตันเฮียลูลูลาเจช่างเปียนพี่ลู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 บาร์ลูจารุยกาวันปิโดลาดลูมีลายชาปิโดตูเตียนเนมาอากงท่าปิโดพี่ลาเคเดเล่ปิโดจีไลเดกามาเซเลมิกาเชเชบามีเยเยกาน้ากันเนะอพี่ไลลาดลูมิวบาร์เบตูกะเอริสเลยมีเยเยกูเปล่าแต่ละว่ากูเซ็งพี่รอเจ้าลาบาร์โรเดตูรกูลงเปล่าเปลี่ยนลูตัวเด็กก็เช่นเช่นเชนีบาบีองเปล่ามาอาตากงพี่บาร์โรเดสเปนกูร้องแต่ที่ไม่ใช่รอบาแต่นายแค่ชาดันลันทอเอาพี่แกบาร์โรเดเองกูตามพี่รอมาพี่บ่าวบาจีพงจีอุ้งเฉยจังกูอาชอบพี่แกพี่รอโอพี่รอขอบาร์โรเดไปพงยประตูเล็กกว่าเช่นมาดูไปชุนโอองบ่าวปะองบ่าวกันเอาเปลี่ยนเลจีโอเคปีโรทัดที่ลงว่าเลตัวเก็บบาร์โรเดปาจีพงยี่อุ้งเช่นเนออุ้งเส้นเร่พงยี่จังนารีแต่ก้าวเปลี่ยนปีโรอพี่เจ้าลาจาร์เร่ข้ามาด้วยแต่งอาเจเย่ช่วยช่วยเนี่ยทัดที่เล็บปีโรไม่เหมือนเดตู่ดูแตงตามาจีองบ่าวกูมีอะไรข้ามาล้อซ้ออันอ๋อลูตัวจับบาร์โรเดทีโดนเนบะจังบอกูไปอยู่ปีโดนานาปีโดกูไลมาเบะองบ่าวมาทัดที่ชาลาปีโอเคบาร์โรเดสไลมีเนลูสไลมีเนลูเปียองบ่าวทัดที่ท่าซันไม่บาร์รีพี่ละเลยสไลมีเชียเนจันโนชาลาตัดละละเบน้ามาพี่ละเลยกระโดกงตีเนี่ยเสียมาทีลูเจ้ากูมาจับผู้กองเนองบ่าวหาปาจีพงจีเย่เชื่อสังกูพับปีโดเจ้ายังทะลุต้องเล่าลุในบาร์โรเดทีมาเบ้ปาจีก้าเมื่อลงพิมพ์เมื่อสามพิมพ์เนี่ยก็ยังเจ้าชาเพียงเดียดตู่ตรงมองเย่เชื่ออันนี้กูใช้สามีตัวปีโดเชื่อเส้นเชื่อมันด้วยเพียงละก้อกงโดมันนั่นด้วยแม่หมูปีโดละก้อกูตาปีไรมาองบ่าวมาเพียงเลยแต่ที่กำมองปีโดแต่ยาปงเป้ที่กันปุ่ยกูเสียเท่ได้จากบาร์โรเดเอทีมาเบ้องบ่าวจงเอยาเดพิเศษพิเยี่ยมกูเปียนเลยปีโดเปียวเปียเดอข้ามารอองบะขมยาพับพงเมื่อเอรินักขามวยเนี่ยลูจีอันนั่นแม่กูมันไม่เก็บปูลากว่าไม่เดียพับพงเย่ตุนนั่นแม่ตุนไม่หนีเดียเดอากว่าพับพี่ลูเลยเหรอเอ๋งากูลงเขยเดนั่นเนี่ยตรงหาแล้วไอ้จูวันผมมาเปียนยาปีตัวเลยลูจีเนี่ยตูลูพี่ฮะพับพงเปียวเดว่าได้ผมอุยาโจละเอ้ตัวเราจูบีโดเปียวตาป้าพงเย่เอรินี่อาการมาเพียเน่นาดีเน่จงเลยเมย์เอเดจโนก้าตัวเปียวกูลงว่าไม่ชงจีเป้โกตัดดีกูชงบีโดส่งสารไลลูทุดูสันสันจงบีโดขังแกยาลาเป้ท่านเอป้าพงบารูลูร้องกูเทมมีอาเป้สไลมีกาเชเชเน่เป้เชียนไซมีอาดาเอร่าบาลีเย่เอเยล่าตัดสีลาเป้พี่ฮะแต่ยังจะสิเทนทากูขันมันบิดอ่ะพี่ว่าเรากูแต่ยังงงใช่ไหมยังตะกงจีพี่ด่าสู้เรากูกว่าเราได้เช็คกันแต่ยังจะสิเสียงพ่อเงินอ่ะส่งจ้าจ้าเนี่ยปัญญากงเว้นบีบางเว้นพี่เนี่ยเดี๋ยวเหม็นกูงากูปัญญาพี่สมมาตัวเดียวไว้จ่อลู่ทูซันป้าได้ปงอุยาจ่อสุดดูกะปัญญาไปสมมาเจนลูปัญญาเล่นนี่ปัญญาสังเจกูต้องพิวบิดอ่ะในกูตัวยอดลาเป้องบ่าวถ้าช่างบลูเมงกงอาจูบิโดเปียวเดมูล่ะบ่เว้นมันเมียนเนี่ยปัญญามันมัดแน่โก
ကိုနိုင်တယ်ဆိုတာကိုကိုနိုင်တယ်သူမပေါ်သေးလို့ပဲကွာနိုင်တဲ့သူပညာပေးနှိတ်ကုန်မဲ့လူပုဂ္ဂိုလ်နဲ့တွေ့ရင်တရဖူမြေခပြီးတော့တကွန်ဆိုင်ဖလာခွေးစာကွက်ကိုဖြစ်ရော်ဆိုတာလေအဲ့ဒါကိုသဘောပေါက်ရင်ဗန်တက်လူမုံများတဲ့ကျွေးကြော်တန်တဲ့လမ်းမမထောင်တဲ့ငါတူလူချေလူခင်ပေါ်ပြီးတော့ရန်သူကင်းမဲ့တဲ့စကားကိုပြောလို့အားလုံးတန်ဖိုးထားတဲ့တိုင်းပညာရှင်လက်ဝိတ်သမားကြီးဖြစ်အောင်ကြိုးစားပြီးတော့ငါတူရေကိုအုံးပေါက်ကသူ့ရဲ့တဲထဲရင်ဖို့ဘဝအတွေ့အကြုံနဲ့တခါမှမကြုံဘူးတဲ့ဖြစ်ရဆန်းကျဲအတွေ့အကြုံကိုပြန်ပြောပြီးတော့ကျွန်တော်မေးတဲ့ဘေးကွန်းကိုငန်းလင်းလို့နေပါတော့တယ်အခုတော့ကိုအုံးပေါက်မန်တွေကျသွားပြီလားကျသွားပြီဆရာတိတ်မိုက်တဲ့ကောင်လန်ကျိုးထောင်လို့လက်ခမောင်းခတ်ပြီးတော့ကျွေးကြော်တံကိုနေကုန်းချုပ်ပြီးတိတ်ချစ်တဲ့သူလန်ကျိုးထောင်ဆိုတဲ့စကားကိုပြောင်းလဲတုံဆွဲပြုတ်ပြင်ခဲ့ပါပြီဆရာကောင်းတယ်ဗျာတိတ်ကူမှကောင်းတယ်ဒါနဲ့ကိုအုံးပေါက်ကိုနောက်ဆုံးတစ်ချက်တော့မေးပါစေမေးပါဆရာကိုအုံးပေါက်ကိုပညာပေးသွားတာတရေတစီလားဒါမှမဟုတ်လူပဲလားအဲ့ဒါကိုဒီနေ့အထိကျွန်တော်စဉ်းစားလို့မချသေးဘူးဆရာအဲ့ဒါဆိုရင်အခုရောခမရအဲ့ဒီတင်ញိုင်အရှိကညဘက်ဖြတ်ပြီးတော့သွားသေးလားကျွေးကြော်တန်အတင်းနဲ့ဘဝကိုပြုတ်ပြင်ပြီးတဲ့နောက်ပိုင်းမှာအားလုံးနဲ့လက်ရောညီထွေပေါင်းတင်ဆက်ဆံပြီးတဲ့နောက်ပိုင်းအဲ့ဒီအတင်းကြီးကနေဖြတ်ပြီးတော့သွားပါတယ်ဆရာ။ဟိုဆေးလိမ့်ပြီးရေကျဲလည်းမတွေ့ရဘူး။မိမရှိတဲ့နဲ့ပွားချက်နဲ့အပုံနဲ့လည်းမရှားတော့ပါဘူးဆရာ။အဲ့ဒါဆိုရင်ကိုအောင်ပေါ့ပြောပါဆရာမိုင်။မဟုတ်မှလွဲရော။ခမားပါကြီးဖုန်ကြီးကောက်ချက်ချသလိုဘားတိုက်ပုံဥရကျော်ဆိုတဲ့လူထုဆန်းများခမားဘဝကိုကဲ့တင်ခြင်းလို့ပြင်ဆက်လက်ပညာရက်ဆန်းတဲ့များပညာပေးဆုံးမသွားလေလျှော့သလား။ဒီလိုပြောလိုက်တော့ကိုအောင်ပေါက်ကခေါင်းတညင်ညင်လှုပ်ချင်းပါပဲမပြောတတ်ပါဘူးဆရာရဲ့သူသာမှန်ကန်ရည်လေကိုထက်တော်တဲ့ကျွမ်းတဲ့သူမလို့သူ့ကိုထိုင်ကြော့ချင်တာအကြိမ်ကြိမ်ပါပဲဆရာရဲ့ဟုတ်ကဲ့ပါခင်ဗျာစာရေးဆရာမောင်ညုံမိုင်းတက်လျင်ရေးသားထားတဲ့ပြိမဆောင်အောင်ပေါက်ဆိုတဲ့ဇာတ်လမ်းလေးကတော့ဒီနေရာမှာတင်ပြီးဆုံးလို့သွားပါခင်ဗျာဇာတ်လမ်းလေးကိုစောင့်အောင်တောင်းပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်စီရင်တက်ဆက်သူကတော့ကျွန်တော်ထပ်အောင်ပဲဖြစ်ပါတယ်ခင်ဗျာ